နောက်ဆက်ရှိခုနှစ်တောင်ကြီးတစောင်းနိုင်မိဘုံပြန်ပွဲတော်ပြန်ပွဲဝင်မိဘုံပြန်ညမိကြီးတွေကိုစီကလိုက်နာပြီးဆောင်ရွက်ကြတာကြောင့်ဒီနေ့မှာအနေဖြစ်မှုနယ်ပါခဲ့တယ်လို့အဖွဲ့ဆောင်ဆန်းစစ်ဆေးအဖွဲ့မှတာဝန်ရှိသူတွေပြောကြားချက်ရသေးရပါတယ်။ တောင်ကြီးတစောင်းနိုင်မိဘုံပြန်ညမိကြီးများစစ်ဆေးခြင်းကိုနှွေမာလာ9ရက်နေ့ကနေစရနေ့အထိ9ရက်ကြာစစ်ဆေးခဲ့ပြီးတောင်ကြီးမြို့တွင်ရက်ကွက်ပေါင်း22ခုမှာပြည်လုံးနေတဲ့ပြန်ပွဲဝင်80တလုံးမှာမိဘုံပြန်အလုံးပေါင်း60ကျော်ကိုရှမ်းပြည်နယ်ရိုးရာမိဘုံပြန်ပညာရှင်များမိသားတပ်ဖွဲ့ရဲတပ်ဖွဲ့ဝင်များအဖွဲ့ဆောင်နဲ့စစ်ဆေးခဲ့ကနှွေမာလာ17ရက်နေ့မှာအေးသာရမှာဆက်လက်စစ်ဆေး
တဲ့ပညာရှင်များအသင်းဥက္ကဋ္ဌဒေါက်တာတန်ဝင်းကအခုလိုပြောပါဗျာ။ကျွန်တော်တို့ခုစစ်စီးပြီးလာပေါ့နော်။ဒီကြီးတွေအကုန်လုံးမျိုးမြဖွဲ့သားတွေကစစ်စီးလုံးလုံးညီညီညာနဲ့ဟိုတမထားတဲ့စီမင်းစည်းကမ်းတွေကိုလည်းအကုန်လုံးတင်တာဆောင်ရတာကိုကျွန်တော်တို့သိရှိရတယ်ပေါ့နော်။ကျွန်တော်ကွန်မတီကထုတ်ပြန်ထားတဲ့စီမင်းစည်းကမ်းတွေအတိုင်းပဲတင်တာဆောင်နေတာကိုလည်းကျွန်တော်သိရှိရပါတယ်။ဒီကမ်းမင်းတွေလည်းနေပြီးတော့သူတို့ကိုယ်တွေလည်းတတိကြီးစွာနဲ့စီကံကြီးစွာနဲ့ဟိုလုတ်ကင်ဆောင်ရတဲ့အတွက်ဒီနေ့မှဆိုလို့ရှိရင်ကျွန်တော်တို့ဟိုဘာကြီးကြီးမားမားဟိုအက်ဆီဒန့်ဖြစ်သွားတဲ့အတန်ကိုဘာမှမကြားပါဘူးခင်ဗျာအဲ့ဒီအဖွဲ့ဆောင်တဲ့စစ်ဆေးခြင်းကိုပွဲတော်မကျင်းပမီဆယ်ရက်ခန့်အလိုမှာစစ်ဆေးတာဖြစ်ပြီးပြည်မောင်းဝင်အသင်းတွေမှာအထူးသဖြင့်မိဘအန်ရဲ့ဖြစ်စေတတ်တဲ့ညာမီးကြီးအဖွဲ့တွေကိုစီကန်းတကြဆောင်ရွက်ထားခြင်းရှိမရှိမိသက်ဆေးဘူးဆောင်ထားခြင်းရှိမရှိနဲ့ရန်များတူလောင်သိန်းစီပုံများကိုအန်ရဲ့ကင်းစွာဆောင်ရွက်တက်စေဖို့အတွက်လိုက်လံစစ်ဆေးပေးတာဖြစ်ကြောင်းရှမ်းပြည်နယ်ရိုးရာမိဘုံပြန်ပညာရှင်များအသင်းဥက္ကဋ္ဌဒေါက်တာတန်ဝင်းကပြောပါတယ်ဒါအပြင်မိဘုံပြန်ပြိုင်ဝဲခွင့်အတွင်းမိဘအန်ရဲ့ကင်းရှင်းစေရေးအတွက်အစီအမံများချမှတ်ဆောင်ရွက်ထားရှိတယ်လို့လည်းဒေါက်တာတန်ဝင်းကပြောပါရယ်အတွေ့အကြုံရင်းချက်လာတာနဲ့အမျှရန်ကိုင်နာလည်းတည်တည်သက်သက်ရှိလာပြီးရန်တွေထားပုံနေစနစ်တွေလည်းကောင်းလာတယ်လို့တောင်ကြီးမြို့နယ်အရန်မိသက်တပ်ဖွဲ့ဒုတရေမှုဦးတင်းဆွေကပြောပါရယ်ဒီနေ့အပြင်အားရဆုံးဖြစ်ပါတယ်ဘာလို့လဲဆိုကလေးတွေလည်းအတွေ့အကြုံရင်းချက်လာတဲ့အမျှရန်ကိုင်နာပြုတာလည်းတည်တည်သက်သက်ရှိတယ်ရန်နေထားဖို့ဌာနီလည်းတည်တည်တတ်တတ်ရှိတယ်။ဒါမှမဟုတ်သူတို့ရဲ့ experience ကနည်းနည်းမြင့်လာတဲ့အတွက်ဒီနေ့တော်တော်လေးစိတ်ချမ်းသာမှုရှိပါတယ်ဒီနေ့။ကျွန်တော်တို့ရန်ပိုင်းမှာဆိုလို့ရှိရင်ဘာလို့ဆိုလို့ရှိရင်မိလောင်ရင်းအပိုင်းမှာကကျွန်တော်တို့အောက်ဆီဂျင်ရဲ့ကျွန်တော်လောင်စာရဲ့လိုအပ်သောအမှုချိန်ဆိုတာရှိပါတယ်။ကျွန်တော်ဒီရန်ဆိုတာကတော့လောင်စာထဲမှာအပြင်းထန်ဆုံးသောပစ္စည်းတစ်ခုဖြစ်ပါတယ်။အောက်ဆီဂျင်ကတော့ရှိပြီးသားဖြစ်ပါတယ်။သို့သောကျွန်တော်ဒီထက်မှအပူချိန်ကိုကျွန်တော်ထိမ့်သိမ့်နိုင်ရန်အတွက်ကျွန်တော်တို့ကကလေးတွေကိုအပူချိန်ကိုဘယ်လိုထိမ့်မယ်အဲဘယ်လိုရှော့ချမယ်ဆိုတဲ့အပိုင်းလေးတွေကိုကျွန်တော်တို့ကလက်တွေ့နဲ့သူတို့ပြပီးရင်ဖြစ်ပါတယ်အခုနှစ်မှာပုံမှန်အတိုင်းပွဲတော်ရက်စက်ရဲ့ကျင်းပသွားမှာဖြစ်ပြီးညနေပိုင်း6နာရီကစတင်ကည9နာရီအချိန်အထိစိတ်နှပြန်မိဘုံပြန်တွေကိုလွှတ်တင်သွားမှာဖြစ်ကည9နာရီနောက်ပိုင်းကစတင်ပြီးညာမီးကြီးမိဘုံပြန်တွေကိုလွှတ်တင်သွားမှာဖြစ်ပြီးစုကြီးတွေကိုထပ်မံတိုးပေးဖို့ပွဲတော်ကျင်းပ၏ဦးစီးကော်မတီထံကိုတင်ပြထားတယ်လို့သိရပါတယ်အခုနှစ်မှာပြိုင်ပွဲဝင်ညာမီးကြီးအဖွဲ့တွေကိုတလုံးကိုငွေ3သိန်းချပ်စိတ်နှပြန်မိဘုံပြန်တွေကိုတသိန်းချပ်နှုန်းနဲ့ပြန်လည်ထောက်ပံ့ပေးသွားမှာဖြစ်ပါတယ်2018ခုနှစ်တောင်ကြီးတစောင်းတိုင်းမိဘုံပြန်ပွဲတော်ကြီးမှာပါဝင်ရှင်ပြိုင်နိုင်ဖို့လာရောက်စီရင်ပေးထားတဲ့မိဘုံပြန်တွေဟာညာမီးကြီး81လုံးစိတ်နှပန်40လုံးအယုတ်ခြေ2ချောင်း156လုံးအယုတ်ခြေ4ချောင်း89လုံးအယုတ်အုပ်စု42လုံးစုစုပေါင်းအလုံးကြီးအလုံး410စီရင်ပေးထားတယ်လို့ရှမ်းပြည်နယ်ရွာမိဘုံပြန်ပညာရှင်များအသင်းကနေသိရပါဗျ